အမေရိကန်နိုင်ငံခြားရေးဌာနကကမ္ဘာ့တဝန်လှုပ်ကုန်ကူးမှုအစိုးရဆုံး23နေရာစီးရင်ကိုထုတ်ပြန်ခဲ့တာမှာဘယ်လာရုစ်ဗဟိုအာဖရိကရီပပ်ဘလစ်ဘရွန်ဒီကွန်ဂိုတရုတ်အီရစ်ထရီးယားအီရန်မြောက်ကိုရီးယားရုရှားဆူဒန်ဆီးရီးယားဥဘက်ကစ္စတန်နဲ့ဗင်နီဇွဲလားစတဲ့နိုင်ငံတွေပါဝင်ပါတယ်အမေရိကန်ပြည်ထောင်စုမှာလည်းလိန်ကျုံအဖြစ်ကုန်ကူးမှုတွေပေါ်များလာနေတာပါ။ဒါပေမဲ့ဒီချိန်ထဲမှာပဲဒီအခြေအနေမျိုးမဖြစ်အောင်ကြိုတင်ကာကွယ်မှုတွေနဲ့လိန်ကျုံပြုတ်ခံရသူတွေရဲ့ဘဝပြန်လည်ထူထောင်ရေးကြိုပမ်းမှုတွေကလည်းပိုပြီးတော့များလာပါတယ်။ဒီလိုကြိုပမ်းမှုတွေကကမ္ဘာတဝန်လူကုန်ကူးမှုပြဿနာဖြေရှင်းကိန်းရောရမှာဘယ်လိုအပြောင်းလဲသက်ရောက်မှုတွေဖြစ်လာစေပါသလဲ။ VOA သတင်းထောက် Caroline Presidy ပြဖို့တရင်ကိုတော့ Mark Kimphure ကတင်ပြပေးပါမယ်ရှင်။ Charlotte Ops 267 coming from Orlando.We have an unusual situation. ဒါတော့လေကျုံအဖြစ်ရောင်းဝယ်ကုန်ကူးမှုတွေကိုတားဆီးကာကွယ်နိုင်ဖို့အတွက်လေကျင့်သင်တန်းပေးနေတာပါ။ဒီလေယာဉ်အမှုချက်အဖွဲ့ဝင်တွေဟာမြောက်ကာရိုလိုင်းနားပြည်နယ်ရှာလော့တ်မြို့ကနိုင်ငံတကာလေဆိပ်မှာလေကျုံအဖြစ်တုံးချခံရသူတွေကိုဘယ်လိုရှာဖွေကယ်တင်နိုင်မလဲဆိုတာလေ့ကျင့်နေကြတာပါ။ဒီလေ့ကျင့်မှုမှာတော့တချင်ကလူကုန်ကူးမှုသားကောင်ဖြစ်ခဲ့မှုတဲ့လေယာဉ်ဝန်ထမ်းဒေါက်တာဟတ်ဘတ်လည်းတင်တန်းကိုဦးဆောင်ပို့ချသူတွေထဲမှာပါပါတယ်။ I'm looking to see if those childrenlook like they are frightened ဒီကကလေးငယ်တွေထဲမှာကြောက်ရွံ့နေတဲ့သူတွေစိုးရိမ်ထိတ်လန့်နေတဲ့သူတွေပါနေမလားဒီကလေးတွေနဲ့အတူခရီးသွားနေတဲ့သူတွေကရောသူတို့နဲ့တူရဲ့လားဆိုတာတွေကိုကျွန်မလိုက်ကြည့်နေတာလေလူကုန်ကူးမှုတိုက်ဖျက်ရေးကြိုးပမ်းနေတဲ့ Airline Ambassadors International လူမှုအဖွဲ့ကကမ္ဘာတဝန်းလေယာဉ်ဝန်ထမ်း 6,000 ကျော်ကိုအခုလိုတင်ဒန်းတွေပေးခဲ့တာပါလေကျုံပြုတ်ခံရသူတွေကိုကယ်တင်ပြီးတဲ့နောက်ပိုင်းမှာလည်းသူတို့တွေဟာပုံမှန်ဘဝတွေမှာပြန်လည်နေထိုင်နိုင်ဖို့အတွက်အချိန်ယူကြရပါတယ်တချို့ကတော့ဗာဂျီးနီးယားပြည်နယ်က Youth for Tomorrow အနာဂတ်အတွက်လူငယ်များဆိုတဲ့အစီအစဉ်လို့တစ်လကိုဒေါ်လာ 12,000 လောက်ပေးရတဲ့အစီအစဉ်တွေမှာပါဝင်စေပါတယ်အဲ့ဒီမှာတော့လေကျုံပြုတ်မှုကနေလွမြောက်လာသူတွေဟာကြောက်ပြန်တိုက်နိုင်တယ်လို့သူတို့လိုစိတ်တရားရထားတဲ့တခြားလူငယ်တွေနဲ့အတူအချင်းချင်းခံစားချက်တွေကိုမျှဝေနိုင်ကြပါတယ် My birth father died of a drug overdose ကျမဖေကမူးယစ်ဆေးထိုးလွန်ပြီးတော့သေသွားပါတယ်အမေဘယ်မှာလဲဆိုတာလည်းကျမမသိပါဘူးတာယာရဲ့ဆက်ဆက်ရေးနဲ့စစ်မှန်တဲ့မြစ်တာအကြောင်းတွေကိုသိရှိနားလည်လာအောင်ဒီစီစဉ်ကနေသင်ကြားပေးပါတယ် If someone's going through a really hard time it's not ကကဲဆုံးချိန်နဲ့ရင်ဆိုင်ရတဲ့အခါဒီမိန်းကလေးတွေအနေနဲ့ဖျားသခင်စီမှာဆူတောင်းချရအောင်လို့ပြောကြတာကမဆန်းပါဘူးပြီးခဲ့တဲ့နှစ်အတွင်းလေကျုံပြုတ်ခံရပြီးတော့လွတ်မြောက်လာသူ38ယောက်ကိုဒီစီစဉ်ကနေအကူအညီပေးခဲ့ပါတယ်လေကျုံပြုတ်ခံရတဲ့ကလေးငယ်တွေပြန်လည်ထူထောင်ရေးအကူအညီပေးနေတဲ့ Washington DC မြို့တော်အခြေစိုက် Courtney's House အဖွဲ့ဟာဆိုရင်လေလေကျုံပြုတ်ခံရတဲ့မိန်းကလေးနဲ့ယောက်ျားလေးတွေကိုသူတို့ရဲ့စင်တာကိုလာရောက်ပြီးတော့အကူအညီရယူကြဖို့ Facebook လူမှုကွန်ရက်ကနေတဆင့်ဓာတ်ရိုက်ဆက်သွယ်ပြီးတော့နားချပြောဆိုကြပါတယ်လေကျုံပြုတ်ခံရပြီးတော့လွတ်မြောက်လာတဲ့အများပြည်အသက်17နှစ်နဲ့15နှစ်ကြားအရွယ်ကလေးတွေဟာဆိုရင် Instagram Live, Facebook Live နဲ့ Snapchat လို့လူမှုကွန်ရက်တွေကနေတဆင့်သွေးဆောင်ဖျားယောင်းတာကိုခံကြရတာပါ Connie's House ကူညီပေးရေးအဖွဲ့ကိုထူထောင်သူ Tina Fratt ဟာလည်းတချိန်ကလေကျုံပြုတ်ခံခဲ့ရပြီးတော့ပြန်လည်လွတ်မြောက်လာခဲ့တဲ့သူပါသူ့ရဲ့အကူအညီပေးရေးအစီအစဉ်မှာရည်ကြွယ်မှုဆိုင်ရာစိတ်ခေါ်မှုတွေနဲ့လွှဲမတဲ့အယူသင်းမှုတွေရင်ဆိုင်ရလေးရှိတယ်လို့ Fratt ကပြောပြပါတယ်She would be cured if she comes one time. ကလေးရဲ့အမေကဒီကိုတချိန်လာလိုက်တာနဲ့သမီးဖြစ်သူပြန်ကောင်းသွားလိမ့်မယ်လို့ယူဆနေတာပါ။ကျမအထင်တော့ဒါတွေကသူတို့ငိုမူရင်းတိုင်းပြည်မှာအခုလိုစိတ်ဓာတ်ရာကုစားတာမျိုးတွေမရှိတာ။ဒါမှမဟုတ်ရင်လည်းအနိုင်ကျင့်သက်ကြတဲ့စိတ်နေသဘောထားတွေကိုနားမလဲတာတွေကြောင့်လို့ထင်ပါတယ်။တကယ်တော့အမေရိကန်ပြည်ထောင်စုမှာလည်းလေကျူကုန်ကူးမှုတွေနဲ့ပတ်သက်လာရင်ယူဆလွဲနေတာတွေရှိနေတော့မယ်လို့ဒါတွေကိုတားဆီးဆောင်ရွက်နေတဲ့ Epic Solutions အဖွဲ့က Bill Wolf ကပြောပါတယ်။ We're not talking about it in the schools.ဒီကိစ္စမျိုးကိုစာတင်ကြောင်းနေမှာညစာထမင်းဝိုင်းနေမှာကျွန်တော်တို့ပြောကြလိမ့်မရှိပါဘူးဒီကိစ္စကိုပြောကိုမပြောကြတာပါပဲအပိပိဆိုင်ရာလုံသမားအဖွဲ့အရလိုရဲ့ခပတ်ချက်အရ2016ခုနှစ်အတွင်းကမ္ဘာတဝန်းလိန်ကျုံအဖြစ်ကုန်ကူးခရယာသူ၅သန်းနီးပါးရှိပါတယ်ဒီအခြေအနေတွေကိုဟတ်ထားဖို့အတွက်ပထမအခြေလက်အဖြစ်ဒီကိစ္စကိုကြကြပြက်ပြက်ပြောဆိုလာကြဖို့လိုတယ်လို့ Wolf ကပြောပါတယ်ရှင်